Yes, my name is Noel, and thank you very much. Thank you all. Bye. ဒီဗီဒီယိုလေးတွေကိုကြည့်ရှုပေးတဲ့အတွက်ကျေးဇူးများတင်ပါတယ်။ဒီဗီဒီယိုလေးကိုအကြောင်းရင်းသတ်မှတ်လို့လည်းမျှော်လင့်ပါတယ်။နောက်ထပ် vlog လေးတွေကိုလည်းထပ်ပြီးတော့တင်ပြပါမယ်။โอเค, bye bye.